ဒီကနေ့တော့မြတ်စွာဘုရားရှင်ဟောကြားတော်မူခဲ့တဲ့ယန္တိ900အိမ်မှာကြာနေခဲ့တဲ့အမျိုးသမီးတွေကိုဇနီးသားများတွေကိုအကြောင်းပြုပြီးတော့တာနာဘာမှမပြောတဲ့အတွက်ကြောင့်အဲဒီမှာတခါလေမိမယူခြင်းစိတ်ယောက်ျားယူခြင်းစိတ်မရှိလောက်အောင်မြတ်စွာဘုရားရှင်ကအပြစ်တွေပြောပြောပြီးတော့အဲဒီလိုဟောကြားတဲ့အတွက်ကြောင့်ဘုန်းကြီးတို့မနေ့ကလည်းဒီတရားတွေလေးအဆက်ကိုပြောကြပါတယ်အားလုံးသောနာထောင်ကြတဲ့ဗြဟ္မတက္ကရမပရိသတ်အပေါင်းတို့ကအမျိုးသားတွေဆိုင်ရင်အမျိုးသမီးတွေများတဲ့အခါကျတော့အမျိုးသမီးတွေကတို့ကိုပဲကဲရနေသလားရှုံးချနေသလားဖရာတရားတော်ထဲမှာအမျိုးသမီးတွေကပဲယုံညံ့လို့အမျိုးသမီးတွေအပြစ်တွေကိုပြောတာလားလို့ဒီလိုတွေဖြစ်နိုင်ပါတယ်ဒါကြောင့်ဘုရားရှင်ကအမျိုးသမီးရဲ့အမျိုးသားရဲ့လို့ခွဲခြားပြောတာမဟုတ်ဘူးဒီဇက်လမ်းတွေမှာဒီဇက်တော်တွေမှာတော့အမျိုးသမီးတွေကိုအကြောင်းပြုတော့ယောက်ျားတွေသာသနာပေါ်မှာမပြောဘဲနဲ့လူထွက်လူတဲ့အတွက်ကြောင့်အဲ့ဒါအမျိုးသမီးတွေကိုတတိမရအောင်အမျိုးသမီးတွေရဲ့အပြစ်တွေကိုဖော်ပြီးတော့ဘုရားရှင်ဟောကြားတဲ့အတွက်ကြောင့်စိတ်ကုံသွားအောင်ပေါ့လေတနည်းအားဖြင့်ပြောရင်အဲ့ဒီလိုစိတ်ကုံသွားအောင်ဆိုပြီးတော့ဘုရားရှင်ဟောကြားတဲ့အတွက်ကြောင့်အမျိုးသမီးတွေရဲ့အကြောင်းအရာတွေကိုပဲများသောအားဖြင့်ဟောတာရှိပါတယ်သို့သောယောက်ျားတွေရဲ့မကောင်းကြောင်းတွေကိုဟောတဲ့တရားတော်တွေလည်းရှိပါတယ်အမျိုးသမီးတွေကတိရသမားတွေပြည့်စုံတဲ့အတွက်ကြောင့်အမယခင်ဒီမရိသမုရဆတဲ့တော်လေးဝဝင်တဲ့အမျိုးသမီးတွေရှိသလိုပဲဇာတော်ထဲမှာလည်းသစ္စာရှိတဲ့အမျိုးသမီးတွေဇာနာခင်ကြီးတို့ဆတဲ့သစ္စာရှိတဲ့အမျိုးသမီးတွေရှိတဲ့အကြောင်းတွေကိုလည်းဘုရားရှင်ဟောကြားပါတယ်ဒီကနေ့ဒီမှာတော့တရားငနာခံဖြစ်နေတဲ့ပုံကိုယ်တွေကလူငယ်လူရွယ်တွေဖြစ်တော့ဒီအမျိုးသမီးတွေကိုအကြောင်းပြပြီးတော့သာသနာပေါင်းကထွက်လို့တဲ့စိတ်တွေဖြစ်နေတဲ့အတွက်ကြောင့်အဲ့ဒါသာသနာပေါင်းကမထွက်ချင်အောင်ဟောကြားတာဖြစ်ပါလေ။ဒါကြောင့်ခွင်းတို့တရားဓမ္မတွေမိမိတို့ဒီတရားကိုနားတဲ့အခါမှာလည်းအမျိုးသမီးတွေကဩတို့ဘဝတိုင်းဘဝတိုင်းအမျိုးပြသမီးဖြစ်ချင်တယ်ဆိုတော့တဏှာအစွဲကိုမစွဲဘဲနဲ့တို့လည်းပဲဘာပဲဖြစ်ဖြစ်နိဗ္ဗာန်မရောက်ခင်စัจ जा မှာတို့လည်းလွတ်လပ်တဲ့ဘဝတစ်ခုလို့ခေါ်တဲ့လွတ်လပ်တဲ့ယောက်ျားဆိုလို့ရှိရင်အမျိုးသမီးတွေလည်းပိုလွတ်လပ်တယ်ဆိုတော့လွတ်လပ်တဲ့သဘာဝတွေကိုလည်းရနိုင်တဲ့အမျိုးသမီးကအမျိုးသားဖြစ်အောင်ဆူတောင်းနေရင်လည်းရနိုင်တယ်။အဲဒီလိုဆူတောင်းရင်ရနိုင်တဲ့စုတွေကိုလည်းပဲဒီအားတွေကိုကြည့်ပြီးတော့တန်ဝေကဉာဏ်တွေပွားနိုင်ကြပါစေလို့ဘုန်းကြီးများရှေးဥပနာမပြောကြပါတယ်။အဲ့တော့ဒီကနေ့တော့မနေ့ကအဆက်ဖြစ်တဲ့ကုဏာရဇတ်ကိုပဲဘုန်းကြီးတို့ဟောကြားမှာဖြစ်ပါတယ်။ချက်သားတို့တဲ့အဲ့ဒီကုဏာရငှက်မင်းဟာအဲ့ဒီလိုငှက်မပေါင်း3500နမဘောင်3500အချိန်ရနဲ့တဏီယာတဏီယာတရောတရောတစ်တပင်ကတစ်တပင်အဲ့ဒီလိုအမျိုးမျိုးအဖုံဖုံအမျိုးသမီးတွေချိန်ရပြီးတော့အမျိုးသမီးတွေကပြုစုယူရပေမဲ့လို့ဒီကုဏလငှက်မင်းဟာဘယ်တော့မှဒီအမျိုးသမီးတွေကိုမျက်နှာသာမပေးဘူးတဲ့အမျိုးမျိုးအဖုံဖုံအပြစ်တွေကျိန်းမောင်းပြီးတော့အမြဲတမ်းနေလေးရှိတယ်တနေ့တော့သူ့ရဲ့မိတ်ဆွေဖြစ်တဲ့မာကုဏလာငက်မင်းရဲ့မိတ်ဆွေဖြစ်တဲ့ပုံနာမူခလို့ခေါ်တဲ့အိုးအောအဲဒီလိုပဲသူလည်းအချင်းရငက်မတွေနဲ့တကွာအဲဒီငက်မင်းထံကိုခါစားဖို့ရန်ပြန်လာတယ်။သို့တော်လည်းပဲဒီပုံနာမူခဆိုတဲ့အိုးအောငက်ဆိုတာအားလုံးသိရတဲ့အမွေးတောင်တွေကတော့အကုန်လုံးအတက်ဒီကြီးပဲ။တခါတည်းသူကသူ့ရဲ့ရှေ့မှာကသူက၄កောင်ဟိုဘက်၁កောင်ဒီဘက်၂កောင်ပေါ့နော်။၂កောင်တွေဟိုထုတ်တံမှာဒီဖျားလောင်းနဲ့မတူပဲနဲ့ဟိုဘက်ထုတ်တံဒီဘက်ထုတ်တံတချောင်းနဲ့ကိုဟိုဘက်ကငှက်တကောင်ဒီဘက်ကငှက်တကောင်တခါရနှုတ်သီးနဲ့ချီပြီးတော့ရှေ့က50နောက်က50အပေါ်က50အောက်က50အဲ့ဒီလိုကြံတန်းလာတာတွေကိုတွေ့တဲ့ခါကျတော့အဲ့ဒီငှက်မှာ50တို့ဟာနောက်ဆုံး50စီအဲ့ဒီလိုပုံနာမူခလို့ခေါ်တဲ့အိုးအောငှက်မင်းကိုဒီပြည့်စုလှုပ်ကြွေးဖို့ဆိုပြီးတော့ငှက်တွေငှက်မတွေသစ်သီးတွေချီပြီးတော့လိုက်လာတယ်လိုက်လာတဲ့ခါကျတော့အဲ့ဒီပုံနာမှုခသွားတဲ့အရက်များနောက်ကနေပြီးတော့လိုက်ပါပို့ဆောင်ကြရတယ်ခစားရတယ်လှုပ်ကြွေးရတယ်အဲ့ဒီငှက်မတွေလိုလေသေးမရှိအောင်ပြည့်စုကြတယ်တဲ့ပြည့်စုပေမဲ့လို့ပုံနာမှုခငှက်ကငှက်ပုံနာမှုခလို့ခေါ်တဲ့ဒီအော်အောင်းကငှက်မာတွေကိုအမျိုးမျိုးပုံပုံသူကချီကျူးတယ်အမရိတော်လိုက်တာအမျိုးသမီးတွေဟာအကုန်လုံးစောင့်ရှောက်ပေါ်ရတယ်အမျိုးသမီးတွေကအမတန်မှကျေးဇူးများတယ်ဆရာတော်တရားစဘယ်ရာမျိုးမဆိုဒီအမျိုးသမီးတွေကနေပြီးတော့
ဒီယောက်ျားသားလို့ခေါ်တဲ့ငှက်ကိုအော်အော်ငှက်ကိုအကုန်လုံးပြုစုယူရပေးတယ်ဆိုပြီးတော့ပြန်တန်းလာတဲ့ဒီပုံနှမှုကအော်အော်ငှက်ကအဲ့ဒီလိုအမျိုးသမီးတွေကိုချီချူးပြီးတော့ပြန်လာတာကိုမြင်တဲ့အခါကျတော့မာကုဏန္ဒာငှက်မင်းရဲ့အလို့အကျွေးငှက်မတွေကသူတို့ခီးဦးကြိုးဆိုရတယ်။ခီးဦးကြိုးဆိုတဲ့အခါကျတော့သူတို့ကခီးဦးကြိုးဆိုတဲ့အခါမှာဘယ်လိုပြောလဲဆိုတော့အိုးအမန်ပုံနှမှုကအမန်ပုံနှမှုကအော်အော်ငှက်မင်းကျွန်ုပ်တို့ရဲ့မာကုဏလာငှက်မျိုးကတော့ကျွန်ုပ်တို့ကဘလောက်ကြီးပဲပြုစုပြုစုဘလောက်ကြီးပဲယူရယူရကျွန်တော်မတို့ကိုအမြဲတမ်းအပြစ်တင်ကြိမ်းမောင်းပြီးတော့နေတယ်တဲ့ဒါကြောင့်တင်ဟာတင်ရဲ့မိတ်ဆွေဖြစ်နေတဲ့ကုဏလာငှက်မင်းကြီးကိုနည်းနည်းပါးပါးဖြောင်းပြပေးပါဦးနဲ့ငါတို့စကားပြောတဲ့ခါမှလည်းဂျူဂျူသားသားပြောဖို့ပြေးပြေးပြစ်ပြစ်ပြောဖို့ဆိုပြီးတော့အဲ့ဒီလိုတောင်းမှန်တယ်တောင်းမှန်တဲ့ခါကျတော့ဒီကုဏလာငှက်မင်းကိုအောနာမူကငှက်မင်းကပြောအေးကောင်းပြီဒီလိုဆိုလို့ရှိရင်ငါကုဏလာငှက်မင်းနဲ့တွေ့တဲ့အခါမှာပြေးပြေးပြစ်ပြစ်ပြောဖို့အတွက်ငါပြောခဲ့ပါမယ်ဆိုပြီးတော့အဲ့ဒီလိုဝန်ခံစကားပြောတယ်အဲ့ဒါနဲ့ဘုံနာမူကဒီအောအောငှက်ကကုဏလာငှက်မင်းထံရောက်တဲ့အခါကျတော့ဘလို့ပြောလဲဆိုတော့အဆွေကုဏလာငှက်မင်းနဲ့မိမိနဲ့အမျိုးဆက်တူတဲ့ငှက်မတွေကကောင်းကောင်းမွန်မွန်တဲ့အပြုစုလှုပ်ကျွေးပါလျက်နဲ့သင်ဟာအချင်းပြမများအဲဒီအမျိုးသမီးတွေရဲ့အပြစ်တွေကိုသင်ဘာကြောင့်များပြောရတာလဲတဲ့ငှက်မတွေကမနစ်ဖွဲ့ရာကိုဒီမနစ်သက်တဲ့စကားများကိုပြောကြဆိုကြတဲ့အခါမှာနှစ်သက်ဖွဲ့ရာများကဲသူလည်းပဲငှက်ဖူတွေကသဘောထားရှိကြတယ်တဲ့ဆိုလိုတာကတော့ငှက်မများကမနစ်မျိုးဖွဲ့ရာတွေကိုပြောဆိုတာကိုပဲနှစ်မျိုးဖွဲ့ရာလို့ထင်နေကြတယ်အဲ့လိုပဲငှက်ဖို့များကသဘောထားကြတယ်တဲ့။သင်မာကတော့ဘယ်လိုလဲတဲ့။ဒီသူ့ကိုငှက်မတွေကကောင်းကောင်းမွန်မွန်ဒီစကားတွေပါလေကောင်းမွန်မွန်ပြောဆိုတာတော့သင်ကအမြဲတမ်းကြမ်းတမ်းပြီးတော့အမြဲတမ်းဆက်စုကြိမ်းမောင်းနေတာသင်ဘယ်လိုသဘောရှိလို့လဲလို့ဆိုပြီးတော့ကုဏလာငှက်မင်းကိုသူကပြောတယ်။အဲ့ဒီကိုပြောတဲ့ခါကျတော့ကုဏလာငှက်မင်းကလည်းဒါလက်မခံဘူး။လက်မကန်ဘူးနောက်အဲ့လိုမောင်းလိုက်တယ်မောင်းထုတ်လိုက်တယ်သွားကုဏလာနာမင်းကဒီအကောင်းလေးလားမပြောနဲ့ဒီမျိုးသမီးလေးကြောင့်လားမပြောနဲ့ဒီမျိုးသမီးလေးကအမတန်ဆိုးတယ်ဆိုပြီးတော့အဲ့ဒီလိုဒီမောင်းထုတ်တယ်ပေါ့မောင်းထုတ်တဲ့အခါကျတော့ကုဏလာငှက်မင်းရဲ့မောင်းထုတ်တာကိုကုဏအော်အော်ငှက်မင်းကမခံနိုင်တော့ပြန်သွားတယ်နောက်အချိန်ကာလတစ်ခုကြာတဲ့အခါမှာပုံနာမှုကလို့ခေါ်တဲ့အော်အော်ငှက်မင်းနေမကောင်းဖြစ်တယ်သွေးဝမ်းနေကြတဲ့ယောဂါတွေဖြစ်တော့ယောဂါတွေပြည့်နှံ့လာတဲ့အခါကျတော့သေမတက်ဖြစ်တဲ့အခါမှာအဲ့ဒီသေမတက်ဖြစ်တဲ့ဖြစ်တော့မဲ့အချိန်အခါမျိုးမှာအလုတ်ကျွေးဖြစ်နေတဲ့ငှက်မာတွေကအဲ့ဒီပုံနှံ့မှုခါအသက်ချမ်းသာအသက်သေတော့မဲဆိုတာကိုသိတဲ့အခါကျတော့အိုးဒီပုံနှံ့မှုခါဒီအော်အောင်းငှက်ကတော့သေတော့မှာပဲဒါကြောင့်မလို့သူ့ကိုတော့ထားပြီးတော့သူ့စီတော့မနေတော့ဘူးဆိုတော့ဘယ်ရောက်လာလဲဆိုတော့မာကုဏလာငှက်မင်းထံကိုယောက်ျားကြီးအဲ့ကုဏလာငှက်မင်းခြံကိုပြောင်းလဲပြီးတော့လာကြတယ်။ပြောင်းလဲပြီးလာကြတဲ့အခါကျတော့အဲ့ဒီကုဏလာငှက်မင်းကကုဏဘုံနာမူကအော်အော်ငှက်ရဲ့ချွေးရံတော်ကြီးလို့ပြောတဲ့ငှက်မကြီးကိုမြင်တဲ့အခါကျတော့တခါတည်းအဲ့ဒီမှာမောင်းထုတ်တယ်။အာသွားသွားသွားနင်တို့ကအယုဒ္ဓမာကြီးနင်တို့လင်တော်မှဘာမှမသေးသေးဘူးအခုကနောက်လင်ငယ်နေဖို့အတွက်နင်တို့ကစသည်ဖြင့်ပေါ်လေအဲ့လိုကြမ်းကြမ်းတမ်းတမ်းစကားတွေစသည်ဖြင့်ပြောတဲ့အခါကျတော့ငှက်မကြီးကအာပြောရဲဆိုတော့မဟုတ်ပါဘူးတဲ့ပုံနှံ့မှုကအော်အောင့ကယောဂရနေတယ်တဲ့ဒါကြောင့်ယောဂရနေလို့သက်စီကိုလာတာပါပြောတော့မာကုလနာငှက်မင်းကပြောတယ်အော်မင်းတို့ကအမတန်ယုံမာတာပဲတဲ့မင်းတို့ကသခိုးတွေနဲ့တူတာပဲလှင်စားတတ်တယ်မင်းတို့မှာတတိမရှိဘူးအမြဲတမ်းပေါင်းလဲဖြောင်းပြန်တတ်တယ်ဆိုကျေးဇူးကနေမင်းတို့ဟာအလိုရှိရာရက်ကိုမင်းတို့လေလိုပဲသွားတတ်တယ်မင်းတို့ပကြခင်ပျက်စီးတော့မှာပဲဆိုပြီးတော့မောင်းထုတ်တယ်အလိုမာတော့တဲ့အခါကျတော့ကုဏလာငှက်မင်းကပုံနာမုခရှိရာကိုလာပြီးတော့အသက်ရှင်နေသလားမရှင်သေးသလားဆိုတာသွားကြည့်တဲ့အတွက်ကြောင့်အသက်ရှင်နေသလားကိုတွေ့တဲ့အခါကျတော့ပုံနာမုခအော်အော်ငှက်ကိုပြောတယ်သူ့ရဲ့အတောင်တွေနဲ့တခါလေယူယူရရနှုတ်သီးတွေနဲ့ထွေးပိုက်ပြီးတော့ဟိုကတကောင်နဲ့ဖြစ်နေတဲ့အခါကျတော့မာကုဏလာငှက်မင်းကကုဏအော်အော်ငှက်ကြီးတကောင်နဲ့ကြံနေခဲ့တာကိုမျိုးသမီးတွေကစွန့်ခွာသွားတဲ့အတွက်ကြောင့်
တခါတည်းပြုစုမဲ့လူမရှိတော့ဘာဖြစ်သွားလဲဆိုတော့သူကိုယ်တိုင်ယူရပြီးတော့အတောင်လေးနဲ့နဲ့သူ့ရဲ့အတောင်လေးနဲ့သူ့ရဲ့နှုတ်သီးလေးနဲ့ယူရပိုက်ထွေးပြီးတော့ဆီရီတိုက်တဲ့အစာလေးကျွေးတယ်ဒါနဲ့ပုံနာမှုကဒီအော်အော်ငယ်ကြီးကဘာဖြစ်သွားလဲဆိုတော့အဲ့ဒီမာကုဏလငယ်မင်းရဲ့ပြုစုယူရမှုကြောင့်ယောဂသွေးဝမ်းယောဂပျောက်ကင်းသွားတယ်အဲ့တော့ယောဂတန်ခံစားနေရခင်ကပြစ်သွားတဲ့ငှက်မာတွေကိုပုံနာမှုကအော်အော်မင်းကသူကြမ်းမာလာတဲ့အခါကျတော့အဲ့ဒီခုနအော်အော်မာတွေကပြန်ပြီးတော့ဒီအော်အော်ငယ်မင်းထံကိုပြန်လာကြတယ်ပြန်လာခဲ့ကြတော့မာကုဏလငယ်မင်းကချက်ချင်းပဲမပြန်သေးပဲနဲ့အဲ့ဒီပုံနာမှုကအော်အော်ငယ်မင်းအားရှိလာရင်သိသိချင်းကကြီးငယ်လေးနဲ့ကျွေးမွေးပြီးတော့ပြုစုပြီးနေတဲ့အခါမှာအဲ့ဒီနေ့ရက်၃ရက်လောက်ပြုစုပြီးတဲ့အခါကျတော့ဘာပြောလဲဆိုတော့အော်အော်ငယ်မင်းကိုပြောတော့ဆွေအော်အော်ငယ်ပုံနာမှုကတင့်မအခုတော့ယောဂကင်းနေပြီတဲ့တင့်ရဲ့အလို့ကျွေးဖြစ်တဲ့ငှက်မာတွေကလည်းတင့်ရဲ့ငှက်မာတွေနဲ့သူအသင်နေခဲ့ပြီတော့တဲ့ငါတော့ငါနေရငါပြန်မယ်ဆိုပြီးတော့အဲ့ဒီလိုနှုတ်ဆက်ပြီးပြန်သွားတယ်ပြန်သွားတဲ့အခါမှာဒီပုံနာမှုကလို့ခေါ်တဲ့အော်အော်ငယ်မင်းကဘာပြောလဲဆိုတော့အဆွေကုဏလာတဲ့ဒီငှက်မာတွေကကျွန်ုပ်ယောဂခံစားနေတဲ့အခါမှာကျွန်ုပ်ဒုက္ခရောက်တဲ့အခါမှာကျွန်ုပ်ကိုစွန့်ပစ်ပြီးတော့သွားတယ်တဲ့ကာမကျူးတဲ့ငှက်မာတွေကိုကျွန်ုပ်အလိုမရှိတော့ဘူးလို့ပြောတဲ့အခါမှာမာကုဏလာငယ်မင်းကအဆွေဒီလိုဖြစ်ရင်ဒီအမျိုးသမီးတွေရဲ့ဘောင်လွဲဘောင်ပြန်ရုံမာတဲ့ဘောင်စုံကိုတင့်အားငါဟောကြမယ်ဆိုပြီးတော့ဒီအော်အော်ငယ်မင်းကိုခီးမောင်ဝန်တာကိုခေါ်လာတယ်ခေါ်လာပြီးတော့ခွန်ယူဇနာရှိတဲ့အင်ဂျင်မင်းကြီးရဲ့အောက်စေတံမြင်းသီလာအဲ့ကြောက်ပြတဲ့ကိုရောက်ပြီးတော့အဲ့ဒီနေရာမှာကြီးကျယ်တဲ့တရားဝဲကြီးကိုကျင်းပတယ်တို့တို့ပြောရမယ်ဆိုလို့ရှိရင်အဲ့ဒီခီးမောင်ဝန်တာတောထဲမှာရှိနေတဲ့အဲ့ဒီတရားဝဲကြီးဟာမြတ်စွာဘုရားရှင်ကလည်းဒီနတ်တွေကိုအဲ့ဒီမှာတရားဟောမှာဖြစ်တဲ့အတွက်ကြောင့်ဟိမဝတ္တတော်လုံးမှာရှိနေတဲ့အဲ့ဒီအချိန်ပေါ့နော်ဒါဒီတရားဟောတော့မယ်ဆိုတဲ့ခါကျတော့ဟိမဝတ္တတော်လုံးမှာရှိနေတဲ့နတ်တရားဒီတရားဝေကြီးကျင်းပါမယ်ကုဏလအိုင်ဟိုသူရောက်လာကြတယ်ယခုကဒီကုဏလငယ်မင်းဟာဟိမဝတ္တမှာဈေးရန်မြင့်သီလာကြောက်ဖြာတက်မှာနေပြီးတော့တပည့်ညူဖျားတို့ရဲ့တင်တယ်ချင်းဖြင့်စံပယ်ပြီးတော့တရားဟောလိမ့်မယ်ရှေ့တုန်းကဒါကုဏလာငယ်မင်းဖြစ်ဘူးတဲ့အဲ့တော့အခုတော့ဘုရားရှင်ဖြစ်လာပြီးတော့တရားဟောလိမ့်မယ်တရားဟောလို့ရှိရင်တရားနာဖို့ရန်အတွက်နတ်ပြည်၆တာမှရှိတဲ့နတ်မြမာတွေအကုန်လုံးနှိုးစော်လိုက်ပြီးတော့နိုင်ပြည်၆တာမှရှိတဲ့နတ်မြမာတွေဒလုံးတွေနဂါးတွေဂိန္ဒီယာတွေဝိဇ္ဇရိုတွေအကုန်လုံးစေတမ်းမြင့်သီလာကြောက်ပြကြီးကိုစီဝေးပြီးတော့နေတယ်နေတဲ့အခါကျတော့အဲ့ဒီဂေသကုတ်တောင်မှနေတဲ့ရှင်အနန္ဒာရဲ့အလောင်းဖြစ်တဲ့အနန္ဒာလရမင်းကလည်းအဲ့ဒီကျွေးကြော်တန်ကိုကြားလို့အာအချွေရအနေနဲ့ဒူလာပြီးတော့အဲ့ဒီကြောက်ပြတဲ့ကိုလာကြတယ်အဲ့မှာဇာမိန်ကျင်ရတဲ့ရှင်နာရယသိကလည်းယသိတသောတရားနာရဘုရားအတွက်လာတယ်သဗ္ဗညုတဗျာရှင်ရဲ့အစည်းဝေးကြီးကဲ့သို့ပင်ကြီးကျယ်ခမ်းနားတဲ့လှတဲ့ဒီအစည်းဝေးကြီးတွေဖြစ်ပေါ်လာတယ်ပေါ့အဲ့ဒီအစည်းဝေးကြီးမှာကုဏလာငယ်မင်းကရှင်ဘုရားကိုအောက်မိတ်နိုင်တဲ့ဇာတိတရဉဏ်ဖြင့်မိမိတွေ့ကြုံခဲ့ရဘူးတဲ့အမျိုးသမီးတွေရဲ့ဘောင်ရဲဖောက်ပြန်ရုံမာတဲ့ရုံမာမှုတွေကိုတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးတစ်မျိုးပြီးတစ်မျိုးဟောတာတယ်ဟောတဲ့အခါကျတော့တရားနာပရိသတ်အပေါင်းကတရားတော်ကိုကောင်းကြီးနုမောသာရုခေါ်ပြီးတော့အနန္ဒလဒ္ဓမင်းကလည်းရှင်အနန္ဒလဒ္ဓမင်းနဲ့ရှင်နာရဒယသိတို့ကမိမတို့ရဲ့ယုံမာမှုများကိုပြောဟောကြတယ်ခုနကငဲ့မင်းကမိမတို့ရဲ့ယုံမာမှုကိုဆက်လက်ဟောကြားပြီးတော့အဲ့ဒီမှာဘာလို့လဲဆိုတော့အချင်းယောက်ျားတို့သည်မိမကိုလိုမရှိဘဲနဲ့မြတ်သောအချင်းကိုကျင့်သုံးကြတယ်ထိုယောက်ျားတွေဟာကိလေသာမှငြိမ်းကြတယ်ကိလေသာမှစင်ကြယ်ကုန်ကြတယ်ဒုက္ခအပေါင်းမှလွတ်မြောက်ကြတယ်ဒုက္ခအပေါင်းမှငြိမ်သက်ကြတဲ့အတွက်ကြောင့်ကိလေသာဆိုတဲ့တောင်းလို့ခြင်းမရှိဘူးတဲ့ကံစေဥရအာရဒီဥသောအကြောင်းတရား၄ပါးတို့သည်မပြုတ်ပြေမစင်ရတဲ့အတွက်ကြောင့်နိဗ္ဗာန်တရားတော်ကိုလွယ်တကူနဲ့ရနိုင်တယ်ဆိုပြီးတော့အဲ့ဒီမှာမာကုဏလငယ်မင်းကတရားဟောလိုက်လို့နောက်ဆုံးအမြဲနိဗ္ဗာန်ကိုပို့တဲ့ဇတ်တော်ဒီမှာတွင်နေသနာနေကုန်ချုပ်တယ်အဲ့တော့အတိဘယ်ကတော့ဘုန်းကြီးတို့ဓမ္မရှင်ဓမ္မကုဏလဇတ်ကတော်တော်ကျယ်ပြန့်တဲ့အတွက်ကြောင့်အမျိုးသမီးတွေရဲ့အကြောင်းကို
ကျဲကျဲပြပြမြတ်စွာဘုရားရှင်အဲ့ဒီမှာဟောကြားတယ်ဒါဘောကြားတယ်ဆိုတာကလည်းဒီကုဏလငှက်မင်းရဲ့ဖြစ်စဉ်ဘဝကတော့ကကုဏလငှက်မင်းဖြစ်ပုံဖြစ်နည်းတွေကိုတစ်မျိုးပြီးတစ်မျိုးအဲ့ဒီမှာအမျိုးသမီးတွေရဲ့အားနည်းချက်တွေကိုတခါတည်းအဲ့ဒီမှာဟောကြားတယ်ဒီကုဏလငှက်မင်းကအဲ့တော့ဟောကြားတဲ့အခါကျတော့နံပါတ်1ကဘာကိုဟောကြားလဲဆိုတော့မြတ်စွာဘုရားကအိုယဟဘနိုတဲ့ယခုကမှကုဏလမြည်တဲ့ငှက်ဟာဒီအနာယောဂမှာထလာတဲ့ဒါမှမဟုတ်လို့ရှိရင်ယောဂပြောက်လာတဲ့ပုံနာမူခလို့ခေါ်တဲ့အိုအောငှက်ကိုဒီစကားပြောဆိုခဲ့ဘူးတဲ့အဆွေကဏမူခငှက်မင်းတဲ့အိုအောငှက်မင်းအဖနှစ်ယောက်ရှိတဲ့လင်ငါးယောက်ရှိတဲ့လယ်တို့ပြိတ္တာနဲ့သူတဲ့နဲလေရူပိဒံနဲ့သူတဲ့ဆွမ်းအပ်ပြီးတော့6ယောက်မြောက်ယောက်ျားကိုစိတ်ဆွဲပြီးတော့မှဒီကန္နဒေဝီလို့ခေါ်တဲ့အမျိုးသမီးတယောက်ဟာငါတွေ့ဘူးတဲ့အဲ့ဒီအမျိုးသမီးဟာလည်းအမတန်မှယုံမာတဲ့အမျိုးသမီးပဲတဲ့ဒါရင်လားလို့ဆိုတော့မဟုတ်ဘူးအင်းစုနာမင်းသားနကုလမင်းသားဒီမသေနာမင်းသားနောက်တကယူဒီယူဒိတ်တိလမင်းသားနောက်တကသဟာဒေဝမင်းသားအဲ့ဒီမင်းသား၅ယောက်တို့ရဲ့ဒီယောက်ျား၅ယောက်တို့ကိုလွန်မြောက်ပြီးတော့ကန္နာဒေဝီတို့ခေါ်တဲ့အမျိုးသမီးလေးဟာလဲအမတန်မှဒီရုပ်ဒီရုပ်ရည်အစင်းမလှတဲ့ကုံလည်းကုံကွလည်းကွတဲ့ဆွမ်းအနေနဲ့ယောက်ျားအနေနဲ့မကောင်းမှုတွေကိုလည်းပြုဘူးတဲ့အဲ့အောင်းငမင်းတဲ့ဒါရင်လားလို့ဆိုတော့မဟုတ်ဘူးတဲ့ငါတွေ့ဘူးတော့သစ္စကပါပြီးအမည်ရှိတဲ့အမျိုးသမီးတယောက်ဟာသုတ်တံမှာနေတဲ့သုတ်တံမှာနေပြီးတော့သမင်း၄ရက်လောက်ကျွေးထားတဲ့ဒီသမင်း၄ရက်လောက်ကျွေးထားတယ်အဲ့မှာ၄ရက်လောက်သမင်းပေါ့လေအစာအသောက်တွေကျွေးထားတာပေါ့၄ရက်မြောက်ဖြစ်တဲ့သမင်းကိုစားပြီးတော့မှအဝိဘိဝတ်တဲ့ပြပိုင်းမှတယောက်ရှိတယ်အဲ့ဒီပြပိုင်းမှတယောက်ဟာလည်းပဲသူရာသူသေးသောကျူးတယောက်နဲ့အဲ့ဒီလိုလွန်ကျူးမှုတယ်ဒါရင်လားလို့ဆိုတော့အသင်အိုအောမင်းနဲ့ဒါရင်လားလို့ဆိုတော့မဟုတ်ဘူးသမုဒ္ဒရာမစ်စီအလယ်မှာနေတဲ့ဗရိယာဂျမရမင်းရဲ့မယားလို့ခေါ်တဲ့ကာကဝတီဆိုတဲ့မိဖုရားဆိုတာလည်းရှိတယ်အဲ့ဒီမိဖုရားဟာဝိနတရားအမည်ရှိတဲ့ကာကြည်တဲ့ဆောင်းသမားနဲ့လည်းမကောင်းမှုတွေကိုပေါက်ပြန်မှုတွေဒါရင်လားလို့ဆိုတော့မဟုတ်ဘူးအမွေးတွေအရည်တွေစန်းစန်းကြဲကြဲရှိတဲ့ဝမ်းပိုက်ရှိတဲ့ဧလကသရိုသားကိုတောင်းတတဲ့ကုရုကဒေဝီလို့ခေါ်တဲ့မင်းသမီးဟာလည်းအဲဆာလင်ကကုမာရအမည်ရှိတဲ့စင်စရာရဲ့အလုံးအကျွေးနဲ့အစင်စရာရဲ့တပည့်ပေါ့စင်စရာရဲ့တပည့်ဖြစ်တဲ့အလုတ်ကျွေးနဲ့လဲဖောက်ပြန်မှုတယ်ဆိုပြီးတော့အမျိုးသမီးတွေရဲ့ဖောက်ပြန်ပုံတွေကိုဒါနဲ့တစ်ခုချင်းတစ်ခုချင်းဟောပြတာပေါ့လေဒါရင်လားလို့ဆိုတော့မဟုတ်သေးပါဘူးတဲ့ဗြမဒမင်းရဲ့ဗြမဒမင်းရဲ့ဗြမဒမင်းမှာသူ့အမေရှိတယ်အဲ့ဒီမင်းဟာသူ့ဗြမဒမင်းရဲ့အမေအားလည်းပဲကောသလမင်းကိုစွန့်ပြီးတော့မှပင်ဇာလစန္ဒာလို့ခေါ်တဲ့မကောင်းမှုကိုဣဇာလစန္ဒာလို့ခေါ်တဲ့ပုဂ္ဂိုလ်နဲ့မကောင်းမှုကိုပြုသေးတယ်ဒါရင်လားဆိုတော့ဒီလိုတွေမဟုတ်သေးပါဘူးတဲ့အဲ့ဒီအမျိုးသမီး9ယောက်တို့ဟာသူ့ရဲ့9ယောက်ကမှတပါတခြားခြားသောမိန်းမတွေကလည်းပဲမကောင်းသောအမှုတွေကိုပြုကြပါသေးတယ်ဒါရင်လားဆိုတော့မဟုတ်ဘူးတဲ့ဇာကတိလို့ခေါ်တဲ့ဇာကတိလို့ခေါ်တဲ့ဒီအမျိုးသမီးတယောက်ဟာသူနဲ့အမျိုးမတူတဲ့ယရနာတွေပြည့်စုံတဲ့အယုတ်เนาะအယုတ်အမြတ်တည်ရှိရာဖြစ်တဲ့မဟာပထဝီမြေကြီးဒါမှမဟုတ်လို့ရှိရင်မကောင်းမှုအလုံးတွေကိုသီးမခံနိုင်တဲ့အတွက်ကြောင့်အဲ့ဒီအမျိုးသမီးတွေကလည်းပဲပြည့်စည်မှုသေးတယ်တဲ့ဘာလို့လဲဆိုတော့ဒီအမျိုးသမီးတွေဟာဒီလိုယရနာဥစ္စာတွေနဲ့တွေ့လို့ရှိရင်ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်သူတို့ဟာအယုတ်အမြတ်တွေနဲ့ပဲတွေ့လို့ပဲဖြစ်ဖြစ်သူတို့ဟာသူတို့ရဲ့စိတ်တရားတုံ့လုံ၆ချောင်းချကြသည်တယ်ဆိုပြီးတော့အမျိုးသမီးတွေရဲ့အပြစ်ကိုအမျိုးမျိုးဟောတယ်အဲ့ဒီကုဏလငှက်မင်းကအဲ့လိုကုဏလငှက်မင်းကဟောတဲ့ဒီအမျိုးသမီးတွေရဲ့အပြစ်တွေကိုအမျိုးမျိုးဟောရတယ်ဆိုတဲ့သဘောတရားဟာလေဒီနေရာမှာပြန်ကြည့်မယ်ဆိုလို့ရှိရင်
အဲ့ဒီဘုံနာမူခလို့ခေါ်တဲ့ဩဩငယ်မင်းရဲ့တဝေကတရားတွေဖြစ်နိုင်အောင်လို့ဆိုပြီးတော့ဘုရားရှင်ရဲ့ဘုရားအလောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကအဲ့ဒီလိုဟောကြတာအဲ့ဒီမှာသူကဝိတုဇာကြောင့်လေးကိုဘယ်လိုပြောသလဲဆိုတော့တဏ္ဍာဒေဝီဇတဲ့အမျိုးသမီး900ရဲ့အကြောင်းကိုသူကအကျဉ်းချက်ပြီးတော့ရသော်ဘုရားအလောင်းဖြစ်တဲ့ကုဏ္ဏလငှက်မင်းကဟောပြတယ်။အိုးလွန်လေပြီးတော့အခါမှာဗြဟ္မရမင်းဗြဟ္မရမြည်တဲ့ကာသီမင်းဟာစစ်သည်ဘူပါဆင်းသည်မြင်းနေနဲ့ပြည့်စုံနေတဲ့ကောသလတန်းကိုတင်းယူပြီးတော့ကောသလမင်းကိုတက်ပြီးတော့ကိုဝင်နုနယ်တဲ့ကောသလမင်းရဲ့မိဖုရားကိုဆောင်ပြီးတော့ယူဆောင်ပြီးတော့ဗာရဏသီပြည်ကိုသွားတယ်တဲ့ဗာရဏသီပြည်ကိုသွားပြီးတော့အဲ့ဒီမှာသူကဗာရဏသီကိုတင်းပြီးတော့အဲ့ဒီမိဖုရားကြီးကိုအဲ့ဒီမျိုးသမီးကိုမိဖုရားကြီးအရာမှာထားတယ်။အဲ့ဒီမိဖုရားကြီးဟာနောက်တော့သမီးကိုမွေးတယ်။သမီးမွေးတဲ့အခါကျတော့ဗြဟ္မရမင်းလုပ်တဲ့ပုဂ္ဂိုလ်ကတားတော့ပဂရိအားဖြင့်တားတော့သမီးတော့မရှိဘူး။မရှိတဲ့အခါကျတော့အဲ့ဒီဗြဟ္မရမင်းကအလွန်နဲ့တက်ပြီးတော့မိဖုရားကိုစုဒီပါတိချတယ်။စုကြတဲ့အခါကျတော့မိဖုရားကလည်းစုကိုယူလာပေါ့လေ။အဲ့ဒီသမီးငယ်ကိုတော့သူကဘယ်လိုခေါ်လဲဆိုတော့ကန္နာဒေဝီဆိုပြီးတော့အမေမြည်မဲ့တယ်။အရိကန္နာဒေဝီဟာအွေရောက်လာတဲ့ခါကျတော့မေတော်မိဖုရားကြီးကသမီးတော်ကိုကန္နာဒေဝီလို့ဆိုတယ်ချစ်သမီးတဲ့တင့်ခမီးတော်ဟာတင့်ကိုဆုတည်ပေးတဲ့ငါထိုဆုကိုငါယူထားတာတင်းသည်နှစ်သက်သောဆုကိုယူပါတဲ့သမီးတော်ကန္နာဒေဝီတဲ့တန်မီတော်ကန္နာဒေဝီကပြောတာအမေတော်တဲ့ကျွန်ုပ်ကတပါးသောအမရှိတဲ့ကျွန်တော်မျိုးမှမဥစ္စာဆိုတာမရှိတာရယ်လို့ဘာမှမရှိဘူးတဲ့သို့တော့ကျမယူကျင်တာကတော့မိခင်ပေးတဲ့စုမဟုတ်ဘူးတဲ့လင်းကိုလိုချင်တဲ့မိခင်စုကိုသာလင်းလင်းကိုလိုချင်တဲ့မိခင်စုကိုသာလင်းပေးပါဆိုပြီးတော့အဲ့ဒီလိုကန္နာဒေဝီကပြောတယ်အဲ့တော့ကန္နာဒေဝီကအရှက်အကြောက်ကိုတခါတည်းမရှိပဲနဲ့အဲ့ဒီမေတော်မိဖုရားကြီးကိုဆိုတော့မေတော်မိဖုရားကြီးကသူ့ခမည်းတော်ကိုရှောက်တယ်ခမည်းတော်ကိုရှောက်တော့ခမည်းတော်ကလည်းအိုးနှစ်သက်တဲ့ယောက်ျားယူပစီတော့ဆိုပြီးတော့အဲ့ဒီလိုစုပေးလိုက်တဲ့အခါမှာမင်းရင်ပြန်မှာတခါတည်းယောက်ျားတွေစုဝေးပြီးတော့စုယုံလိုက်တဲ့အခါကျတော့အဲ့ဒီမှာယောက်ျား9ယောက်ပေါ့ယောက်ျား9ယောက်လာကြတဲ့ခန္ဓာမိသမီးကိုတခါတည်းအဒီမှာပချုပ်ခန္ဓာတဲ့ဒီခြင်းစိတ်ခန္ဓာတဲ့ဒီလေသာနန္ဒဘုံမှာရပ်ပြီးတော့ကြည့်နေတဲ့ဘယ်သူ့ကိုကြည့်ကြည့်သူကနှက်သက်တယ်လို့မရှိဘူးအဲ့ဒီအချိန်ကမှပန္ဓုမင်းမျိုးရဲ့မင်းမျိုးမှဖြစ်နေတဲ့အိဇုနာမင်းသားရဲ့နကုလမင်းသားရဲ့ဘိမသီနာမင်းသားရဲ့ယုတ်ဒိဋ္ဌိလမင်းသားနဲ့သာဒေဝမင်းသားလို့ခေါ်တဲ့ညီနောင်9ယောက်အဲ့ဒီညီနောင်9ယောက်ဖြစ်နေတဲ့ပန္ဓုမင်းသားတွေဟာတက္ကသိုလ်ပြည်ကနေပြီးတော့ဒိဋ္ဌပါမကဆရာကြီးတမအတတ်ပညာတွေသင်ပြီးတော့သူတို့ရဲ့အယတ်ဒေသတွေကိုလေကျဲဘယ်နေရာသွားရမလဲဆိုတာဘယ်လိုသိတဲ့ခါကျတော့ဗာရာဏစီပြည်ကိုရောက်တဲ့ခါမှာမြို့ရင်းအိုးကျဲကျဲဖြစ်နေတဲ့ခါကျတော့အဲ့ဒီမြို့ရင်းမှာဘာဒီများဖြစ်နေပါလိမ့်ဆိုတော့သိဖို့ဆိုသွားတာသွားတဲ့ခါကျတော့အဲ့ဒီသူတို့ရဲ့အသားကြီးကလည်းရွှေစင်းနဲ့တူတဲ့အတွေ့အကြုံအဲ့ဒီပန္နုမင်းသားတွေကမင်းမြေကိုသွားပြီးတော့အဲ့ဒီမှာကန္နာဒေဝီမင်းသမီးကိုသွားတွေ့သွားတွေ့တဲ့ခါကျတော့အဲ့ဒီ9ယောက်တော့သူတို့ညီအစ်ကိုတွေကအဲ့ဒီကန္နာဒေဝီကိုမြင်တဲ့အတွေ့အကြုံ9ယောက်တော့ဒီမင်းသမီးမင်းသားတွေမှာတခါ9ယောက်လုံးကိုဒီအမျိုးသမီးကတတ်ဆွဲဆွဲလန်းတာဆွဲလန်းတဲ့ခါကျတော့သူကဘာပြောလဲဆိုတော့သူ့မယ်တော်မိခင်တဲ့ကျွန်ုပ်ဟာဒီ9ယောက်ကုန်သောမင်းသားတို့ရဲ့လက်ဥကောင်းတွေကိုပန်းကုန်းဆွပြီးတော့မိခင်တဲ့9ယောက်ဒီ9ယောက်သောအမျိုးသားတွေကိုတင်ဆုပေးပါတဲ့မယ်တော်ဘုရားတဲ့ခမည်းတော်ကြီးကိုရှောက်ပေးပါကျွန်တော်မသည်တဲ့ဒီအမျိုးသမီး9ယောက်ကိုအမျိုးသား9ယောက်ကိုမရရင်တော့ကျွန်တော်မသေရပါလိမ့်မယ်တဲ့ဘယ်မျိုးမနယ်တွေရှိတယ်ဆိုတာလဲကျွန်မမသိပါဘူးတဲ့ဒါကြောင့်အဲ့ဒီမှာဘယ်မျိုးနယ်တွေရှိတာမသိဘဲနဲ့ဒီ9ယောက်ကိုပဲတက်နေသက်တဲ့အတွက်ကြောင့်ဒီ9ယောက်ကိုပဲဒီစုတွေပေးပါပန်းကုန်းတွေစုပေးပါလို့ပြောတဲ့ခါကျတော့ပန်းသူမင်းသားကိုဘယ်သူကဘယ်ကနေပြီးတော့ဘလို့ဖြစ်လာလဲဆိုတာကိုသိလို့အခါလေသိအောင်ပြုတယ်ပေါ့လေတနည်းအားဖြင့်ပြောရရင်အမျိုးအနွယ်ကိုသိအောင်ပြုပြီးတဲ့ခါကျတော့ကန္နာဒေဝီမင်းသမီးကတခါလေဘုံ90ရာနေပြတ်တက်ကနေပြီးတော့အဲ့ဒီမှာတခါလေသူကအဲ့ဒီလိုဒီ9ယောက်သောအမျိုးသားတွေကိုသူကမြင်ပြီးတော့အဲ့ဒီမှာစိတ်ထဲမှာတန်းနေသက်ပြီးတော့ဖြစ်နေတဲ့အချိန်ခါမှာလေသာပြင်းမှရက်နေတဲ့ဒီကန္နာမင်းသမီးကနောက်ဆုံး
အလို့ကျွေးဖြစ်နေတဲ့ကိုယ်ကပြီးတော့တကယ်ကိုမှအသုံးမကျတဲ့ငဆုံဆိုတဲ့ဒီတောင်းအမှုရန်တယောက်ရှိတယ်အဲ့ဒီအမှုရန်တယောက်ကကာနာဒီဝီမိသမီးမင်းသမီးဟာဒီအမျိုးသား၅ယောက်ဒီကိုတကားတဲ့သဘောကျလို့ကျင်းနေပြီဆိုတော့ဒီအမျိုးသား၅ယောက်တဏှာကိုထွက်သွားလို့အခွင့်ရတယ်ဆိုရင်သူကဘာဖြစ်သွားလဲဆိုတော့အဲ့ဒီငကုံးငကွာလို့ခေါ်တဲ့ပုံကူနဲ့သူကတကားတဲ့ရှင်ရေးကြရေးဒီလိုပြောပြီးတော့ချစ်တင်းနေတော့ပြီးတော့အဲ့လိုနေတယ်နေတဲ့ခါကျတော့နောက်ဆုံးမှသူဘာပြောလဲဆိုတော့သူချစ်တဲ့ဒီမင်းသားရဲ့လေချောင်းသွေးဖြင့်ခြေဆေးခြင်းနဲ့ဆိုပြီးတော့နောက်ဆုံးအဲ့ဒီမင်းသား၅ယောက်တို့မှာမင်းသားအကြီးဆုံးဖြစ်တဲ့ပုံကူတွေနဲ့ရောရှက်ပြီးတော့နေတဲ့ခါမှာမင်းသား၄ယောက်တို့ကိုတူးချင်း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 တခါတဲ့ချီရည်တွေဖွဲ့ပြီးတော့နောက်ဆုံးမလုပ်လိုက်လဲဆိုတော့ဒီအမျိုးသမီးဟာဒီအမျိုးသားတွေကိုနှိပ်စက်ပြီးတော့နောက်ဆုံးတတ်ဖြစ်လိုက်တယ်။ဒါကြောင့်ဒီကာနာဒီဝီမင်းသမီးဟာမြတ်စွာဘုရားရှင်ကပြောတဲ့ဒီလိုအမျိုးသား၅ယောက်ရှိပေမဲ့လို့ငကုံးငကွာလို့ခေါ်တဲ့အသုံးမကျတဲ့ပုဂ္ဂိုလ်ကိုတောင်မှတတ်နှစ်သက်တယ်ဆိုတော့အမျိုးသမီးတွေရဲ့သစ္စာမရှိပုံတွေကိုကြည်စမ်းပါဆိုပြီးတော့ကုဏ္ဏလာငှက်ကအဲ့ဒီမှာတရားဓမ္မတွေဟောပြတယ်ဆိုလိုတာကတော့အမျိုးသမီးတွေကိုအကြောင်းပြုပြီးတော့အမျိုးသားတွေကတတ်နှစ်သက်ပြီးတော့စွဲလန်းကြတယ်ကာမရာဂတွေစွဲလန်းပြီးတော့เนาะအဲ့ဒီလိုရဟန်းပေါင်းမှာမပြောကြတဲ့အတွက်ကြောင့်အမျိုးသားတွေကိုအကြောင်းပြုပြီးတော့မလုပ်ကြလဲလူထွက်လို့ကြတယ်ဒါကြောင့်အမျိုးသမီးတွေရဲ့အဖြစ်ကိုမြတ်စွာဘုရားရှင်ကဟောပြတဲ့အခါကျတော့အဲ့ဒီမင်းကြီးမင်းသားအသစ်ဖြစ်တဲ့ရဟန်းသာရဟန်းအသစ်လေးတွေဟာအမျိုးသမီးတွေပေါ်မှာတတ်နှစ်သက်တဲ့တနည်းအားဖြင့်ပြောရင်အမျိုးသမီးတွေကိုစွဲလာတဲ့စိတ်တွေတဖြည်းဖြည်းစိတ်ကုန်လာတယ်ဘုရားရှင်ကအဲ့လိုစိတ်ကုန်လာအောင်မြတ်စွာဘုရားရှင်ကဒီလိုကုဏ္ဏလဇတ်ထဲမှာကုဏ္ဏလဒီနှစ်မင်းကြီးကဟောခဲ့တဲ့အမျိုးသမီးတွေရဲ့မကောင်းတဲ့အကြောင်းတွေကိုတခါတည်းအားနည်းချက်တခုတစ်ခုပြီးတစ်ခုပြီးတစ်ခုတစ်ခုဒီလိုဟောပြောပြသလိုက်တဲ့အတွက်ကြောင့်အဲ့ဒီအချိန်ခါမှာရန်သေ900ဟာလည်းပဲကပိလဝနေပြီးတော့နဲ့ဒီကောလီယာနေပြီးတော့မှကြံနေခဲ့တဲ့သူတို့ရဲ့အမျိုးသမီးလို့ခေါ်တဲ့ဇနီးတွေကိုဇတိမရတော့ဘူးတဲ့။ဩဒီလိုဖောက်ပြန်နေဆိုလို့ရှိရင်မရှိတာမှကောင်းတာပဲမရှိတာမှကောင်းတာပဲဆိုပြီးတော့အဲ့ဒီပုံကိုယ်တွေကဘာဖြစ်သွားလဲ။ယဟန်ဘဝကိုမြဲစွဲအစီဖြစ်သွားတယ်။နောက်ဆုံးတော့ဒီညီတော်9ယောက်ကလည်းပဲဘုရားရှင်ဟောကြားတဲ့အတိုင်းပဲနောက်ဆုံးတော့ဒီဖောက်ပြန်တဲ့အမျိုးသမီးနဲ့ဖောက်ပြန်တဲ့အမျိုးသမီးနဲ့မပေါင်းတော့ဘဲနောက်ဆုံးမဖြစ်သွားလဲဆိုတော့သူတို့ကရဟန်းပြုသွားကြတယ်ဆိုပြီးတော့ကုဏ္ဏလဇတ်ရဲ့ပထမဦးဆုံးကန္နာဒေဝီရဲ့အကြောင်းလေးကိုဘုရားရှင်ဟောကြပါတယ်။ဒါကြောင့်မလို့ကုဏ္ဏလငမင်းကနောက်သောအခါမှာဣဇုနမင်းသားဖြစ်တယ်မိမိမြင်မှုတဲ့အကြောင်းအရာဒီကိုဒိဋ္ဌမြန်စသည်ဖြင့်မြတ်စွာဘုရားရှင်ကဒိဋ္ဌမြန်စသည်ဖြင့်နဂါရာနဲ့ဟောကြားတယ်။အဲဒီကုဏ္ဏလငယ်မင်းကအဲဒီအခါမှာဘသူဖြစ်ခဲ့မှုလဲဆိုတော့ညီကို9ယောက်တည်းကအိဇုနမင်းသားဖြစ်မှုတယ်ဆိုပြီးတော့အဲဒီလိုနောက်တော့ပြန်ဟောတယ်။ဒါဗနဲ့ပြန်ကြတော့ဘုန်းကြီးတို့သစ္စကပါပီးဆိုတဲ့ပရဗိုက်မအကြောင်းကိုဘုန်းကြီးတို့ဟောပြမှာဖြစ်ပါတယ်။ဒီနေ့တော့ဒီလောက်တင်ရပ်နာပြီးတော့အားလုံးသောတက္ကမအပေါင်းသူတော်ကောင်းတို့မိမိတို့ခံစားနေရတဲ့ဒုက္ခဝေဒနာဝါဝမှာကင်းစင်ကြပြီးတော့ဒီအမျိုးသမီးဖြစ်တယ်ဆိုတဲ့ဟာလည်းပဲအမျိုးသမီးရဲ့ဘဝကိုမတက်နှစ်သက်ပဲနဲ့ဘဝနိဂဏိကလောဘသောဆိုတာကအမျိုးသမီးဖြစ်တယ်ဆိုလို့ရှိရင်လည်းအမျိုးသမီးဘဝကိုတက်နှစ်သက်တာပဲအမျိုးသားဖြစ်ရင်လည်းအမျိုးသားဖြစ်တာကိုတက်နှစ်သက်တဲ့အတွက်ကြောင့်အိန္ဒိယပစ္စည်းမှာတော့ဒါကြောင့်မလို့အမျိုးသမီးတွေကအမျိုးသမီးပဲအဖြစ်များတယ်အမျိုးသားတွေကအမျိုးသားပဲအဖြစ်များတယ်ဆိုပြီးတော့အိန္ဒိယပစ္စည်းမှာတော့ဘုရားရှင်ဟောကြားထားတယ်ဒါကြောင့်အမျိုးသမီးများဟာအမျိုးသမီးတို့ရဲ့သဘာဝများကိုမကြိုက်မနစ်သက်တော်ပဲနဲ့သီလလုံးကျုံအောင်နေမယ်ဆိုရင်အမျိုးသားတွေဖြစ်နိုင်တယ်ဆိုတဲ့အကြောင်းကိုလည်းဘုရားရှင်ဟောကြားထားတယ်ဒါကြောင့်မိမိတို့ရဲ့ဒီအမျိုးသမီးတွေရဲ့သဘာဝတရားတွေကိုမနစ်သက်အောင်တိရတရားဒီလုံးကြောင့်အောင်နေမယ်ဆိုရင်ဒီပုဂ္ဂိုလ်တွေဟာအမျိုးသားတွေဖြစ်ပြီးတော့မညံဘုံညာနိဗ္ဗာန်ချမ်းသာကိုရနိုင်ပါတယ်ဆိုပြီးတော့လည်းဘုရားရှင်ကအမျိုးသမီးတွေကနေပြီးတော့အမျိုးသားဖြစ်နိုင်အောင်အခွင့်အရေးတွေကိုလည်းဟောကြားထားတဲ့အတွက်ကြောင့်ဒီတရားတော်ကိုနာကြားရတဲ့ဘုန်းကြီးတို့တရားဂမအပေါင်းသူတော်ကောင်းတို့ဟာဒီတရားတွေဟာဘုရားရှင်ကဓမ္မဒေသနာကြားကြားဟောကြားထားတာပဲဒါကြောင့်
အမျိုးသမီးရဲ့အမျိုးသားရဲ့လိုမဟုတ်ဘဲနဲ့ကိလေသာရဲ့အစွမ်းအာကြီးလာပြီဆိုရင်အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ဘယ်လိုနည်းနဲ့မှမသင့်တော်တော့ဘူးဆိုပြီးတော့မိမိတို့ရဲ့ကိလေသာတရားတွေကိုအပြစ်ပုံချပြီးတော့ကိလေသာတရားတွေကုန်ခန်းရာဖြစ်တဲ့မဲ့ညာဘုံညာကိုရအောင်ကြင်ကြံကြိုးကိုအထုံးမသာလျင်နိဗ္ဗာန်ချမ်းသာလူတို့ခေါ်တဲ့သုခချမ်းသာတွေကိုရမှဖြစ်ပါတယ်ဒါကြောင့်နိဗ္ဗာန်ချမ်းသာကိုရနိုင်ဖို့ရအတွက်အမျိုးသမီးအမျိုးသားတို့မှာတန်းနေတဲ့တဏှာရာဂတွေကိုပယ်နိုင်အောင်တတိပဒံတရား၄ပါးတို့နဲ့ကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေဆိုတာကိုခေါင်းကြီးတို့ဒီကနေ့ဆုတောင်းမေတ္တာပို့ရင်းနဲ့ဘဝတုသဗ္ဗမင်္ဂလာသုံးဃာတနဲ့ဤကုန်ချုပ်ကြစို့တဲ့မနှပြန်ကြမှာဆက်ပြီးတော့ဟောပါမယ်ဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနသရာသုခိဘောတုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မ ानु ဘာဝေနသရာသုခိဘောတုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗတံဃာ ानु ဘာဝေနသရာသုခိဘောတုတိသဗ္ဗမင်္ဂလာခသင်းသောပိသောပံသရာစီဝါချမ်းသာများခြင်းအကြောင်းကောင်းမြတ်သောတရားရောနာမင်္ဂလာသည်ဘဝတုဖြစ်ပါစေသည်သဗ္ဗဒေဝတာခသင်းကုန်သောနှမျက်နာကောင်းနာပေါင်းလို့သည်ရခန္တုအစဉ်ဆောင်လျှောက်ကြပါစေကုန်သတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနသခသိကုံတော်ဘုရားရှင်တို့ဤကုံတော် ानु ဘောတော်ကြောင့်၎င်းသဗ္ဗဓမ္မ ानु ဘာဝေနသခသိကုံတော်တရားတော်ဤကုံတော် ानु ဘောတော်ကြောင့်၎င်းသဗ္ဗသံဃာ ानु ဘာဝေနသခသိကုံတော်သံဃာတော်ဤကုံတော် ानु ဘောတော်ကြောင့်၎င်းဒေတောမကံတရားနာပရိသပေါင်းသူတော်ကောင်းတို့နှင့်တကွာကဘာသူကဘာသာပေါင်းသူတော်ကောင်းတို့အားတရာခခသိသူကြီးကိုစိတ်နှပြချမ်းမှချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သတည်း